မိုးအစမပြတ်ရွာသွန်းမှုကြောင့်ဩဂုတ်လ18ရက်မနက်အစောပိုင်းကချောင်းဆုံမြို့နယ်အတွင်းရှိတောင်မြေသားနေရန်ပြိုကျမှုတွေဖြစ်ပွားခဲ့ပြီးကျေးရွာအုပ်ချုပ်ရေးမှုယုံအပါအဝင်လူနေအိမ်တချို့ပျက်စီးမှုရှိခဲ့တယ်လို့သိရပါတယ်။ဩဂုတ်လ18ရက်နံနက်2နာရီအချိန်ခန့်ကချောင်းဆုံမြို့နယ်အတွင်းရှိကလော့တောင်ဆောင်မြေသားနေရန်ပြိုကျမှုဖြစ်ပွားခဲ့ကြောင်းမြေပြိုကျမှုကြောင့်တောင်ကျေးရှိကရာကျေးရွာအုပ်ချုပ်ရေးမှုယုံနဲ့လူနေအိမ်လေးလုံးပျက်စီးမှုရှိခဲ့ကြောင်းဒေသခံတွေရဲ့ပြောကြားချက်များအရသိရပါတယ်။မနက်9နာရီလောက်တုန်းကကလော့တောင်ဆောင်မြေသားနေရန်ပြိုကျမှုဖြစ်ပွားခဲ့ပါတယ်။တောင်ကျေးမှာရှိတဲ့ကရာကျေးရွာကနေအိမ်လေးလုံးနဲ့ကျေးရွာအုပ်ချုပ်ရေးမှုယုံပေါ်ကမြေကြီးတွေပြီးသွားခဲ့ပါတယ်။လူတော့အထိကိမရှိဘူးလို့ဒေသခံတဦးကပြောကြားပါတယ်။မြေပြိုကျမှုကြောင့်ပျက်စီးခဲ့တဲ့နေအိမ်များမှာရှိတဲ့မိသားစုဝင်တွေကိုနေဆက်ရာဆွေမျိုးတွေရဲ့နေအိမ်တွေကိုပြောင်းရွှေ့ပေးထားကြောင်းနဲ့ပျက်စီးမှုတွေကိုမြို့နယ်မိသက်တပ်ဖွဲ့ဝင်များပရဟိတလူမှုကွန်ရက်အဖွဲ့တွေနဲ့ဒေသခံပြည်သူများမှရှင်းလင်းမှုတွေပြုလုပ်ပေးနေကြောင်းသိရပါတယ်။ထို့အတူမိုးအစမပြတ်ရွာသွန်းမှုကြောင့်ဩဂုတ်လ18ရက်နံနက်တနင်္ဂနွေနေ့နံနက်6နာရီအချိန်ခန့်ကချောင်းဆုံမြို့နယ်အတွင်းမှာရှိတဲ့ကွယ်ရိုက်တောင်မြေသားနေရန်ပြေကျမှုဖြစ်ပွားခဲ့ကြောင်းထို့ဖြစ်စဉ်ကြောင့်ချောင်းဆုံမြို့နယ်ကဒါကျေးရွာရက်ကွက်17ရှိနေအိမ်တလုံးနဲ့ရက်ကွက်12ရှိနေအိမ်တလုံးပေါ်ကိုမြေကြီးများပြီးကျခဲ့တယ်လို့ဒေသခံများထံမှသိရပါတယ်ကွယ်ရိုက်တောင်ကမိသားနေရန်ကမနက်တနားရီလောက်မှတကြိမ်ပြိုကျတယ်မနက်6နာရီလောက်မှနောက်ထပ်တကြိမ်ပြိုကျမှုဖြစ်ပွားခဲ့ပါတယ်ဒေါ်သိန်းသိန်းဝီရဲ့နေအိမ်နဲ့ဦးတင်ဝင်းရဲ့နေအိမ်ထိခိုက်ပျက်စီးမှုတွေရှိခဲ့တယ်လူထိခိုက်မှုတော့မရှိဘူးလို့သိရပါတယ်လို့ကရာကျေးရွာဒေသခံတို့ကပြောကြပါတယ်အဆိုပါမိသားတောင်နေရန်များပြိုကျမှုဖြစ်စဉ်ဖြစ်ပွားခဲ့တဲ့နေရာတွေမှာတောင်ဆောင်အားဖြိုချကမြေကြီးများတူးဖော်ခြင်းများလှုပ်ဆောင်ထားကြောင်းဒေသခံတွေရဲ့ပြောကြားချက်များအရသိရပါတယ်ပြီးခဲ့တဲ့ဩဂုတ်လ6ရက်နေ့နက်ပိုင်းကလည်းမိုးသက်ဆွာရသွမှုကြောင့်ချောင်းဆုံမြို့နယ်ညောင်လန်းကျေးရွာမှာမိသားတောင်နေရပြိုကျမှုဖြစ်ပွားခဲ့ကညောင်လန်းကျေးရွာအကွက်အမှတ်8ရှိလူနေအိမ်တစ်လုံးပျက်စီးခဲ့တဲ့ဖြစ်စဉ်ဖြစ်ပွားခဲ့သေးကြောင်းလည်းသိရပါတယ်